မင်္ဂလာပါမာယာမော်ယုံလန်းရဲ့နီလာရောက်လွှမ်းချေရီဝေဝေကန်လီနေကျွေနေတဲ့ပန်းတို့ပဲလေလိုချီလန်းတွေနေမိဟာရှောက်ခဲမိတယ်ချူမိန်ဘဝရောလေဖွေးရှာသူမောတယ်ဖြည်းဖြည်းရမယ်လို့လေရင်ခုန်တဲ့လေးအကွယ်ဆောင်တင်စားခံ